စားတောက်လုပ်ငန်းကိုစိတ်ဝင်စားသူတယောက်ဒါမှမဟုတ်ကိုယ်ပိုင်စီးပွားရေးနဲ့ကိုယ်ပိုင်စားတောက်ဆိုင်ဖွင့်မှုရည်ရွယ်ချက်ရှိသူတယောက်လားစားတောက်ဆိုင်ဖွင့်ခြင်းပေမဲ့အရေးနည်းလုံလောက်မရှိသူတယောက်လားတင်မှာဘတ်ဂျက်အနည်းငယ်ရှိုံနဲ့တင့်ရဲ့ကိုယ်ပိုင်စီးပွားရေးကိုပြုလုပ်နိုင်ပါတယ်တင်မှာအတွေ့အကြုံမရှိပေမဲ့လည်းတင့်ကို training ပေးပြီး A to Z ဝန်ဆောင်မှုပေးနိုင်ပါတယ်One Stop F&B franchise တဲ့မြန်မာကနေ food cart, food truck, kiosk နဲ့ mobile food concept လေးတွေကိုဖန်တီးပေးသွားမှာပဲဖြစ်ပါတယ်။ A to Z ဝန်ဆောင်မှုဆိုတဲ့အတိုင်းဆိုင်ဖွင့်မှုအတွက်အစအဆုံးဝန်ဆောင်မှုပေးသွားမှာပါ။နာမည်ကြီး brand restaurant အနေနဲ့ franchise ပြုလုပ်ခြင်းပေမဲ့အရင်းအနှီးလုံလောက်မရှိလို့စိတ်ညစ်မနေပါနဲ့။ One Stop F&B franchise တဲ့မြန်မာရှိပါတယ်။ထုတ်ပိုးမှုတက်ရက်ပြီးအစင်တန်းမီတဲ့ဒီဇိုင်းနဲ့အပြင်စင်ပေါ်မူတည်ပြီးရင်းနှီးမြှုပ်နှံမှုခံမှန်းခြင်း350ကနေ380အထက်မှာဆောင်ရွက်ပေးမှာပဲဖြစ်ပါတယ်။ကုမ္ပဏီရဲ့ business planning ပုံစံတွေအတိုင်းဆောင်ရွက်သွားမှာဖြစ်ပြီးဆိုင်ရဲ့အရွယ်အစားစားတောက်ကုန်ကျစရိတ်၊အလုပ်သမားစရိတ်၊ငှားရမ်းစရိတ်အခြားကုန်ကျစရိတ်တွေနဲ့အသက်တင်အမြတ်စတဲ့စီးပွားရေးအစီအစဉ်တွေကိုဝန်ဆောင်မှုပေးသွားအောင်မှာပဲဖြစ်ပါတယ်စားတောက်ပိုင်းဆိုင်ရာမှာလည်းကိုရီးယားအစားအစာတွေထိုင်းအစားအစာတွေအိန္ဒိယအစားအစာတွေဘာဂါ hot dog ice cream ကြက်ကြော်တွေအပြင် bubble tea shop coffee shop နဲ့ snack ပေါင်းများစွာကိုလူချင်းမင်းတို့စိတ်ကြိုက်ရောင်းချနိုင်ဖို့ဆောင်ရွက်ပေးသွားမှာပါ။ One Stop F&B franchise တဲ့မြန်မာကုမ္ပဏီကမြန်မာနိုင်ငံမှာပထမဆုံးနဲ့တစ်ခုတည်းသောကုမ္ပဏီဖြစ်ပြီးပြိုင်ဘက်မရှိတဲ့ကုမ္ပဏီတစ်ခုပဲဖြစ်ပါတယ်။ချစ်စရာကောင်းပြီးအောင်မြင်တဲ့ food cart, food truck, kiosk နဲ့ mobile food concept လေးတွေကိုတက်တာတဲ့ဈေးနဲ့ပိုင်ဆိုင်ခြင်းနဲ့ဆိုရင်တော့ One Stop F&B franchise တဲ့မြန်မာကိုအခုပဲဆက်သွယ်ပြီးကြိုတင် appointment ယူထားလိုက်ပါYour growth, our growth.